ညီမဒီလကုံလောင်မှာကျူရဲ့တခြင်းတစ်ခုထွက်မယ်ဆိုတော့ပြိသက်တွေဝေါကနေဖြစ်သွားအောင်လို့ပေါ့နော်ညီမတို့အစွမ်းကုန်ကျူစားထားပါတယ်လို့ဟုတ်surprise လေးပါတယ် surprise ဒီတိုင်းပဲ Pepsi ရော Pepsi လည်းတိုင်းပဲဆရာဆိုဖီနဲ့တူတူလောက်ထားတယ်ဟုတ်တယ်ဟုတ်တယ်ဟုတ်တယ်ဆိုဖီနဲ့တူတူလိုမျိုးတွေလောက်ထားအော်အဓိကမှာဆိုဖီကကျတော့ညီမတို့ပြိုင်ပွဲပြပချင်းကလေးကအဲ့လိုလုတ်ဖြစ်တာပေါ့နော်လုတ်မယ်ဆိုပြီးမှစီစဉ်ထားတာအခုမှပဲလုတ်ဖြစ်တာဆိုတော့ तू ကလည်း तू line तू ရှိပြီးသားညီမကျတော့ဒီအဆွေးပဲပေါ့နော်ညီမအဆွေးနဲ့အဲ့လိုဒီ modernize ဖြစ်အောင်လုပ်ပြီးမှ trap လေး trap ပုံစံR&B trap လို့ပုံစံပေါ့ဟုတ်အဓိကတော့ तू ကတော့ jam နေ तू ကပြီးတော့ melody rap ကိုစုထားတာ तू က rap ကိုမှ trap ကိုမှ melody ဖြစ်တဲ့ဟာမျိုးစုထားညီမကျတော့ဟိုဘယ်လိုပြောမလဲဟို melody ပေါ့နော် melody ဘိုင်းကိုအဓိကအားပြုထားတာပေါ့ဟုတ်နားထောင်လိုက်ရင်တော့သိမှာပါဟုတ်ဟုတ်သူ့လိုလိုက်ကြမ်းတာအဲ့သူ့လိုတော့မကြမ်းထားဘူးတယောက်တစ်မျိုးစီပဲတယောက်တစ်မျိုးစီဆွဲထားဟုတ် तू ကတော့ပြောင်းလဲတာတော့အများကြီးပဲမဆိုဖီကတော့ तू ကတော့အချိန်ပြည့်ဟိုအများကြီးလုပ်နေရလို့ဆိုတော့လေညီမကတော့နည်းနည်းအေးတယ်ပေါ့နော်ညီမကတော့နည်းနည်းဟိုကို music နဲ့ကို design ပဲသွားနေရဆိုတော့ဟိုအများကြီးကွာတယ်ကွာချသွားတာတော့ဘာမှတော့ဒူဒူချဲရဲ့လို့တော့မရှိပါဘူးညီမတို့ထင်ပါတော့ညီမတို့အချိန်တိုင်းတွေ့တယ်စကားပြောတယ်စားတော့ကြတယ်အဲ့လိုပဲဟုတ်တယ်ဟုတ်မဆူဖီသူ့ line လေးနဲ့ပေါ့နော်သူ trend နဲ့သူသွားနိုင်အောင်မှလုပ်ထားတယ်ဆိုတော့အရင်ကောင်းပါတယ်ဟုတ်ညီမအနေနဲ့ကတော့ဘလို့ပြောဖို့ရန်အတွက်ကတော့တကယ်ချင်းချင်းချင်းနေပဲဆိုတော့ဟိုအရင်ကြီးဝေဖန်သုံးသက်တာတွေတော့မလုပ်ချင်ပါဘူးအရင်တော်တယ်မဆူဖီကဟုတ် MTV ကတော့ညီမတို့မရရသေးဘူးညီမ MTV ကလာမဲ့ဒီလာလေတော့မှနောက်လာမယ်တည့်နေဆိုရောက်ပြီမှာ MTV ရဲမှာလည်းဟုတ်ဟိုခုနအမပြောသလိုပေါ့တန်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 နေဟိုဘယ်လိုပြောလဲမိုက်စားလာခုချက်စကားနဲ့ပြောမယ်ဆိုအဲ့လိုမျိုးတွေတော့ညီမအဲ့လောက်ထိမဖြစ်ဘူးလို့ထင်တာပဲပါဆိုညီမရဲ့ image လေးနဲ့ like တဲ့ဟာမျိုးရယ်ပြီးတော့ညီမကနောက်ထပ်ပုံစံတစ်မျိုးနဲ့မြင်စီမဲ့ဟာမျိုးတော့ညီမပို့ focus ထားတယ်ဟုတ်